Hello အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ဗီဒီယိုလေးမှာတင်ဆက်ပေးချင်တာကတော့ SU30 တိုက်လေယာဉ်တွေရဲ့အကြောင်းပဲဖြစ်ပါတယ်ကျွန်တော်ရဲ့ YouTube channel လေးဟာဆိုရင်စေးရင်းနဲ့ဆိုင်တဲ့ဘူးတူတာတွေဆက်လက်နဲ့ပစ္စည်းတွေရဲ့အကြောင်းတွေနိုင်ငံတကာတပ်မတော်တွေရဲ့အကြောင်းတွေကိုဘူးတူတာအနေနဲ့တင်ဆက်ပေးနေတဲ့ channel လေးဖြစ်လို့မိတ်ဆွေတို့သဘောကျနှစ်သက်မယ်ဆိုရင် subscribe လေးနှိပ်ပြီးတော့အားပေးသွားနိုင်ပါတယ်SU30 တိုက်လေယာဉ်ရဲ့အမည်ရင်းကတော့ Sukhoi SU30 ပဲဖြစ်ပါတယ်။ SU30 တိုက်လေယာဉ်ကို1992ခုနှစ်မှာ Sukhoi ကနေဒီဇိုင်းရေးဆွဲခဲ့ပြီးတော့ Napo Incan Corporation မှာစတင်ထုတ်လုပ်ခဲ့ပါတယ်။စတင်ထုတ်လုပ်ခဲ့တော့ဆိုဗီယက်ရုရှားတွေရဲ့လေတပ်ကိုအင်အားဖြည့်တင်ဖို့ထုတ်လုပ်ခဲ့တဲ့ဆိုပေမဲ့ယခုလက်ရှိချိန်မှာတော့နိုင်ငံပေါင်းများစွာမှာအသုံးပြုနေပြီဖြစ်ပါတယ်။ SU30 ဟာ Material Fighter Air Superiority Fighter မျိုးစားဖြစ်ပြီးတော့အင်ဂျင်နှလုံးတက်စင်ကဝင်ကနေဝင်ပြစ် air to air နဲ့ဝင်ကနေမြေပြင်ပြစ် air to ground ပြစ်ခတ်နိုင်တဲ့လက်နက်တွေကိုအဓိကတက်စင်အသုံးပြုပါတယ်။ SU30 တိုက်လေယာဉ်ကိုမျိုးဆက်3မျိုးထိထုတ်လုပ်လာခဲ့ပြီးတော့ SU30 MK1, SU30 MKK, SU30 MKM တို့ပဲဖြစ်ပါတယ်။ဒီနေရာမှာကျွန်တော်အဓိက highlight လုပ်ပြီးပြောချင်တဲ့ SU30 တိုက်လေယာဉ်ကတော့တရုတ်နိုင်ငံ2019ခုနှစ်မှာအစစ်မြစ်တင်ပြီးပြည်တွင်းမှာထုတ်လုပ်ခဲ့တဲ့ SU30 အကြောင်းပဲဖြစ်ပါတယ်။သူတို့အဓိကရွယ်ချက်ကတော့သူတို့နိုင်ငံရဲ့လေတင်သင်းဘောတွေမှာတင်ဆောင်အသုံးပြုဖို့အတွက်နဲ့ရန်သူလေတင်သင်းဘောတွေကိုအဓိကပြစ်မှတ်ထားတိုက်ခိုက်ဖို့ပဲဖြစ်ပါတယ်။ဘာလို့လဲဆိုတော့တရုတ်ဟာ SU30 တိုက်လေယာဉ်တွေကိုသူတို့လေတပ်အတွက်မဟုတ်ပဲသူတို့ရဲ့ရေတပ်အတွက်ဦးစားပေးထုတ်လုပ်ခဲ့တာကြောင့်ပဲဖြစ်ပါတယ်။တရုတ်ပြည်သူလွတ်မြောက်ရေးတပ်မတော်ဟာ2019ခုနှစ်ဇန်နဝါရီလ6ရက်နေ့မှာသူတို့ရဲ့ပထမဦးဆုံးလေ့ကျင့်ပြန်တမ်းမှုအနေနဲ့ SU30 MKK ဂျက်တိုက်လေယာဉ်ကိုထုတ်ဖော်ပြသခဲ့ပါတယ်။ဒါအပြင်ထိုတိုက်လေယာဉ်တွေဟာကျုပ်ပြည်သူလွတ်မြောက်ရေးတပ်မတော်ရေရဲ့အဓိကလက်နက်တွေဖြစ်ကြောင်းကိုလည်းကြေညာခဲ့ပါသေးတယ်။ဒီလိုထုတ်ဖော်ပြသချက်တွေမှာကျုပ်ရေတပ်ရဲ့ SU30 MKK တိုက်လေယာဉ်တွေမှာပြည်တွင်းထုတ်ဝင်ကနေဝင်ပြစ် PL12 ဒုံးကျည်စနစ်တွေကိုတပ်ဆင်ထားတာကိုလည်းတွေ့ရှိခဲ့ရပါတယ်။ဒါပေမဲ့အဲ့ဒါဟာတွေ့ရှိမှုကတော့ထူးခြားတဲ့အချက်တစ်ခုမဟုတ်ဘူးလို့ယူဆနိုင်ပေမဲ့ပြုတ်တက်မတော်နေတဲ့ SU30 MKK ရဲ့ပြစ်ခတ်ထင်းချုံမှုစနစ်ကိုအစစ်မြစ်တင်နိုင်ခဲ့တယ်ဆိုတာကတော့စိတ်ဝင်စားစရာပဲဖြစ်ပါတယ်။ဒါအပြင်ထို SU30 MKK တိုက်လေယာဉ်တွေမှာ 1J12 နဲ့ 1J80 သင်းမောဖြတ် cruise ဒုံးကျည်တွေကိုပါတက်ဆင်အသုံးပြုထားတာကိုလည်းတွေ့မြင်ခဲ့ရပါတယ်။ဒါကြောင့်လည်းအရင် SU30 တိုက်လေယာဉ်စနစ်တွေပေါ်မှာအခြေခံတိစောက်ထားတယ်ဆိုပေမဲ့လည်းအဲ့ဒီထက်ပိုမိုကောင်းမွန်လာမှာတော့သေချာပဲဖြစ်ပါတယ်။ဝန်အလေးချိန်12တန်ကိုသယ်ဆောင်နိုင်စွမ်းရှိပြီးတော့4000ကီလိုမီတာအဝေးကိုလည်းပြန်တန်းနိုင်ပါတယ်။စီဖြစ်လေရင်နဲ့သာဝင်စီဖြစ်တင်းနိုင်မယ်ဆိုရင်တောင်ကျုပ်ပင်လယ်တစ်ခုလုံးကိုတော့ကင်းလက်ပြန်တန်းနိုင်တယ်လို့ဆိုပါတယ်။ဒါအပြင် SU30 တိုက်လေယာဉ်တွေဟာ2004ခုနှစ်ကတည်းကတရုတ်တပ်မတော်ရဲ့လေကြောင်းချီသင်္ဘောဖြတ်တပ်ဖွဲ့မှာအရေးပါတဲ့လေယာဉ်တွေလည်းဖြစ်ခဲ့ပါတယ်။ SU30 MKK တိုက်လေယာဉ်တွေဟာ2တန်အလင်းကြီးရှိတဲ့ဒုံးကျည်စနစ်3ခုကိုတက်ဆင်နိုင်ပါတယ်။ဒါကြောင့် YJ12 စနစ်ဟာ2တန်အလင်းကြီးရှိပြီးတော့3စင်းတက်ဆင်ပစ်ခတ်နိုင်ကသူတို့ရဲ့တိုက်ခိုက်နိုင်စွမ်းကတော့အကွာဝေး1500ကီလိုမီတာပဲဖြစ်ပါတယ်။ဒါပေမဲ့ SU30 MKK တိုက်လေယာဉ်တွေအားနည်းချက်ကတော့သက်တမ်း15နှစ်ရှိလာခဲ့တာနဲ့ရုရှားနိုင်ငံရဲ့မူလ SU30 MKK မှာရုရှားနိုင်ငံတို့ KH-31 နဲ့ KH-41 သင်္ဘောဖြတ်ဒုံးကျည်တွေကိုသာတက်ဆင်အသုံးပြုနိုင်တော့တာပဲဖြစ်ပါတယ်။အဲ့ဒီဒုံးကျည်စနစ်တွေဟာခေတ်နောက်ကျနေခဲ့ပြီးတော့၎င်းတို့ရဲ့စမ်းဆောင်နိုင်ဟာလည်း YH-12 ထက်မသာလွန်တော့ပါဘူး။ဒါကြောင့် KH-31 တွေကိုအမေရိကန်တွေကပြစ်မှတ်ဒုံးကျည်တွေအဖြစ်အသုံးပြုနေတာကြောင့်အမေရိကန်နိုင်ငံတွေအနေနဲ့အဲ့ဒီဒုံးကျည်စနစ်ရဲ့အားနည်းချက်ကိုလည်းကောင်းကောင်းသိရှိထားပြီးဖြစ်ပါတယ်။တရုတ်ပြည်သူလွတ်မြောက်ရေးတပ်မတော်ဟာဘာကြောင့် SU30 MKK တိုက်လေယာဉ်တွေကိုစစ်မြစ်တင်ခဲ့တာလဲဆိုတာတော့စိတ်ဝင်စားကြပဲဖြစ်ပါတယ်။ SU30 MKK တွေဟာတရုတ်နိုင်ငံရဲ့ပင်မနယ်မြေကနေတောင်တုတ်ပင်လယ်တစ်ဝက်ထိကိုတိုက်ခိုက်နိုင်စွမ်းရှိပါတယ်။ဒါ့အပြင်သူတို့ရဲ့ရုံစင်းကျောင်းအခြေစိုက်စခန်းကနေပြန်တက်တိုက်ခိုက်မယ်ဆိုရင်တောင်ကျုပ်ပင်လယ်တစ်ခုလုံးကိုလွှမ်းခြုံတိုက်ခိုက်နိုင်စွမ်းရှိပါတယ်။တေချာတာတစ်ခုကတော့ထိုတိုက်လေယာဉ်တွေဟာအမေရိကန်တွေရဲ့လေတင်သင်္ဘောကိုအဓိကပြစ်မှတ်ထားပြီးတော့တိုက်ခိုက်ဖို့အတွက်ရည်ရွယ်ပြီးထုတ်လုပ်တယ်ဆိုတာတော့သေချာပဲဖြစ်ပါတယ်။လင်းမြန်တဲ့နှုံနဲ့တိုက်ခိုက်နိုင်စွမ်းရှိတဲ့ YJ12 ဒုံးကျည်စနစ်ဟာလည်းအမေရိကန်ရဲ့လေတင်သင်္ဘောတွေကိုအဓိကချင်းချောင်နိုင်ပါတယ်။ဒါကြောင့်ပဲ SU30 MKK တိုက်လေယာဉ်တွေဟာရန်သူလေတင်သင်္ဘောတပ်ဖွဲ့တွေတက်ချင်းချောက်မှုပေးနိုင်တဲ့တိုက်လေယာဉ်ဇင်းဖြစ်တယ်ဆိုတာကတော့သေချာပဲဖြစ်ပါတယ်။
ရုရှားနိုင်ငံရဲ့မူလထုတ် SU30 တိုက်လေယာဉ်ကိုနိုင်ငံအများပြားမှာလည်းအသုံးပြုလျက်ရှိပါတယ်။မြန်မာနိုင်ငံရဲ့မြန်မာစစ်တပ်မှာလည်း SU30 တိုက်လေယာဉ်တွေကိုပိုင်ဆိုင်ထားကြောင်းလည်းသိရှိရပါတယ်။တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေနဲ့တိုက်ပွဲဖြစ်ပွားတဲ့နေရာချို့မှာမြန်မာစစ်တပ်ဟာ SU30 တိုက်လေယာဉ်နဲ့တစ်ခါတရံဘုံကျဲတိုက်ခိုက်တဲ့ကြောင်းကိုလည်းတင်ဆက်ပြောပြရင်ကျွန်တော်ဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်ချင်ပါတယ်။ကြည့်ရှုပေးတဲ့မိတ်ဆွေညီကိုများအားလုံးတာယာချမ်းမြေ့တဲ့နေ့လေးကိုပိုင်ဆိုင်နိုင်ကြပါစေဗျ။